တရုတ်မြန်မာနယ်စပ်ကစစ်ပွဲတွေအပါအဝင်နိုင်ငံတော်မှာစစ်ရှုံးနေတဲ့အာဏာသိမ်းစစ်ကောင်စီကိုတရုတ်ကအကြီးစားလက်နက်တွေနဲ့ခဲယမ်းတွေကူညီထောက်ပံ့ဖို့ပြင်ဆင်နေတယ်လို့နေပြည်တော်စစ်တပ်အတိုင်းဝိုင်းနဲ့နှိစက်တဲ့သတင်းရင်းမြစ်တွေစီကနေသိရပါတယ်။အေယာဝတီရဲ့သတင်းရင်းမြစ်တွေရဲ့အဆိုအရတရုတ်ကပို့လာမဲ့လက်နက်တွေထဲမှာမြေပြင်နဲ့ဝေဟင်သုံးလက်နက်တွေနဲ့ခဲယမ်းတွေပါဝင်ပြီးနှစ်ပတ်ကနေတလအတွင်းလှုပ်ဝက်တည်ဆောင်လာနိုင်တယ်လို့ဆိုပါတယ်။တရုတ်ဟာရုရှားနိုင်ငံနဲ့အတူမြန်မာစစ်တပ်ကိုလက်နက်ထောက်ပံ့နေတဲ့အဓိကနိုင်ငံတွေထဲမှာဆက်လက်ပါဝင်နေပြီးတိုက်လေရင်နေနဲ့အစစ်မြင့်ဒရုန်းတွေရောင်းချပေးနေတာပါလက်ရှိမှာဆိုလဲအာနာသိန်းဒူးစစ်ခေါင်းဆောင်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းဟာရှန်ဟိုင်းပူပေါင်းဆောင်ရွက်ရေးအဖွဲ့ရဲ့အစိမ်းရောင်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်တွဲဆောင်ဆွေးနွေးပွဲကိုတက်ရောက်ဖို့တရုတ်နိုင်ငံကိုရောက်ရှိနေပါတယ်ဒါဟာစစ်အာနာသိမ်းပြီးတဲ့နောက်ပိုင်းတရုတ်နိုင်ငံကိုပထမအဦးဆုံးတရားဝင်တွားရောက်ခဲ့တဲ့ခီးစဉ်ဖြစ်ပါတယ်စိမ်းရောင်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်ပွဲကိုတက်ရောက်ဖို့တရုတ်နိုင်ငံကိုတွားရောက်တဲ့ဆိုပေမဲ့နောက်ွယ်ကအဓိကအကြောင်းရင်းကတော့လက်နက်တွေဝယ်ယူဖို့ဖြစ်တယ်လို့သတင်းရင်းမြစ်ကဆိုပါတယ်။ဒီလိုလက်နက်အများပြားဝယ်ယူတာကိုဒုစစ်ခေါင်းဆောင်စိုးဝင်းလို့စစ်တပ်ရဲ့ယာရုကြီးတာဝန်ခံပုဂ္ဂိုလ်တွေကလှုပ်ဆောင်တာဖြစ်တယ်လို့ပြောပါတယ်။စစ်တပ်ရဲ့ဝါရဖြန့်သတင်းစာတွေမှာတော့နယ်စပ်တည်ငြိမ်အေးချမ်းရေးနဲ့တရုတ်အစိုးရရဲ့မြန်မာနိုင်ငံအတွင်းကစီမံကိန်းတွေရဲ့လုံခြုံရေးအွန်လိုင်းငွေလိမ်လုပ်ငန်းတွေဖန်စီတိုက်ဖျက်ရေးကုန်သွယ်မှုတွင်းမြင့်ရင်းနဲ့ကျင်းပဖို့စီစဉ်နေတဲ့ရွေးကောက်ပွဲကိစ္စရပ်တွေကိုဆွေးနွေးခဲ့ကြတယ်လို့ဖော်ပြထားပါတယ်။အာဏာသိမ်းစစ်တပ်အနေနဲ့တရုတ်ကထောက်ပံ့ပေးလာမဲ့လက်နက်တွေရောက်ရှိလာခဲ့ရင်တော့ဒီလက်နက်တွေကိုတိုင်းရင်းသားလက်နက်ကိုင်တွေကိုတိုက်ဖို့အသုံးချသွားမှာလို့သတင်းရင်းမြစ်ကဆိုပါတယ်။လက်ရှိမှာဆိုလဲရှမ်းပြည်နယ်မြောက်ပိုင်းနဲ့မန္တလေးတိုင်းတို့မှာ13/2018ဒုတိယလှိုင်းဖြစ်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးအာဏာသိမ်းစစ်တပ်ဟာအထိနာနေပါတယ်။ပြီးခဲ့တဲ့နှစ်မှာတိုင်းရင်းသားလက်နက်ကိုင်တွေရဲ့စနစ်တကျခုခံတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဟာနယ်မြေတွေနဲ့စစ်စခန်းတွေကိုထောက်လျှောက်ဆုံးရှုံးနေရပါတယ်။ဒါအပြင်မြန်မာစစ်တပ်ရဲ့တန်ချက်ကရင်းနေတင့်ကားတွေနဲ့လက်နက်ခဲယမ်းတွေအပြင်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေကိုပါတော်လိုင်းအင်အားစုတွေကတင်စီရမိထားခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လကလည်းသမ္မတအောင်ဦးသိန်းစိန်ဟာပေကျင်းကိုတွားရောက်ခဲ့ပါသေးတယ်။အာဏာသိမ်းစစ်ကောင်စီအနေနဲ့လာမယ့်နှစ်ကစပြီးတရုတ်နှစ်တစ်ကူးနေကိုအစိုးရရုံးပိတ်ရဲ့အဖြစ်တရားဝင်ပြဋ္ဌာန်းကြောင်းကြေညာခဲ့ပြီးတရုတ်နဲ့ဆက်ဆံရေးကောင်းမွန်ဖို့အားထုတ်ကြိုးပမ်းနေရတဲ့အဖြစ်ကိုပေါ်ပေါ်လွင်စေပါတယ်။